အခုဒီဗီဒီယိုမှာအိမ်လျှောက်တာပေါ့နော်အိမ်ပြောင်းတာပဲဖြစ်ဖြစ်အိမ်တစ်ခုကတည်းတစ်ခုကိုပြောင်းချင်တယ်အိမ်အသစ်ရှာတယ်အဲ့ဒီချိန်ကျရင်ဒီအိမ်လျှောက်တဲ့ဟာကိုလုပ်ဖို့လိုတယ်အိမ်လျှောက်တဲ့ဟာမှာနှစ်မျိုးခွဲပြီးတော့ရှင်းပြမယ်အင်တာနက်ကတွေလောက်တာနဲ့ကိုယ့်အကိုစာရွက်နဲ့ရေးဖြည့်တာပေါ့ပထမဆုံးအနေနဲ့တော့အင်တာနက်နဲ့လောက်တာကိုတွက်ကြည့်အောင်အဲ့ဒီမှာမသိဘူးအဲ့ဒီအင်တာနက်စာမျက်နှာမသိဘူးဆိုလဲဒီမှာရေးလိုက်ပါနော်ကုန်းတာအဆုံတိုဒီရိုဗာနီယမီပေါ့နော်တခါတည်းဝင်သွားအောင်အဲ့ဒါမှပထမဆုံးပေါ်လာလိမ့်မယ်အဲ့ဒီ link လေးကိုနှိပ်လိုက်နှိပ်ပြီးသွားပြီဆိုရင်သူရိုဗာနီယမီမြို့မှာရှိတဲ့ဘိုဂရာအဆုံတိုဆိုတဲ့ဟာလေးကိုသူပြလိုက်အဲ့ဒါတွေကဒီမှာရှိတဲ့ဘိုဂရာအဆုံတိုဆိုတဲ့ဟာမှာပြတာအဲ့ဒီကောင်တာနှိပ်အဲ့ဒီကိုနှိပ်လိုက်ပြီးသွားတဲ့အခါကျရင်သူကဘူအဲ့ဒီရိုဗာနီယမီမြို့မှာရှိတဲ့လော့နေတဲ့ငါပေးနိုင်တဲ့သူတို့အိမ်ခန်းတွေကိုသူတို့အဲ့ဒီမှာထည့်ပေးထားတဲ့အဆင့်ဖြစ်အဲ့ဒီဥစ္စာမှာသွားပြီးရွေးရမှာဖြစ်တယ်အင်တာနက်နဲ့နေကြโอเคအဲ့ဒီမှာပေါ်လာပြီဆိုတာနဲ့သူအဲ့ဒီမှာပြရိုဗာနီယမီဥစ္စာမှာရှိတဲ့အိမ်ခန်းတွေပေါ့နော်ဘယ်ရက်ကွက်ဘယ်လိပ်စာမှာရှိတယ်ဆိုတော့အဲ့ဒီမှာကိုကြိုက်တဲ့ရက်ကွက်ပေါ့နော်အဲ့ဒီရက်ကွက်မှာရှိတဲ့အိမ်ခန်းခါဘလောက်လဲအဲ့ဒါမျိုးလိုက်ရှာပြီးကြည့်လို့ရတယ်အဲ့ဒီမှာအိမ်ခန်းခါနဲ့ပြီးအဲ့ဒီဥစ္စာအောက်ဆွဲချတယ်ဆွဲချပြီးရင်တကယ်လို့ဖြည့်ချင်တယ်ပေါ့နော်အဲ့ဒီမှာအခုပဲရေးဖြစ်မယ်ဆိုရင်အဲ့ဒီမှာအဲ့ဒီကောင်နှိပ်လဲတက်ရေးဖြည့်တာအဲ့ဒါဆိုဒီစာမျက်နှာလေးပေါ်လာလိမ့်မယ်အဲ့ဒါအင်တာနက်မှာရေးဖြည့်တဲ့စာမျက်နှာအဲ့ဒီစာမျက်နှာမှာဘယ်မြို့မှာရှောက်ချင်တာလဲရိုဗာနီယမီမြို့ဥပမာရက်ကွက်ကဘယ်ရက်ကွက်လဲဥပမာမှာပေါ့နော်ဒီမှာနေရာတွေသူရွေးခိုင်းတယ်ဥပမာကော့ရကာလိုဘာရာမှာရှောက်တယ်အိမ်ခန်းတော့2ခန်းတွဲလဲရတယ်3ခန်းတွဲလဲရတယ်4ခန်းလဲရတယ်ဘာမှဖြစ်ဘူးဟုတ်တယ်မလားဥပမာ2ခန်းလောက်ပဲဆိုလဲ2ခန်းပေါ့ကိုရွေးချယ်တဲ့ပုံမှန်မူတည်တယ်အိမ်ခန်းအကျယ်ကဘယ်လောက်လဲအိမ်ခန်းခါဘယ်လောက်လဲအိမ်ခန်းကတော့650နမူနာဟောကာထားတဲ့နေရာဆောင်းနာအဲ့ဒါမျိုးပါတာဟာရှောက်ချင်းပြီးရင်ဆိုရီတာဆိုတာနှိပ်လိုက်မရှိဘူးတဲ့အဲ့ဒီလိုပုံစံမျိုးအိမ်နေရအဲ့ဒါဒီကောင်ဖယ်လိုက်ကြည့်ပြန်နှိပ်ကြည့်ရှိလားရှိတယ်လေးလုံးတွေ့တယ်တစ်လုံးနှလုံးသုံးလုံးလေးလုံးငါးလုံးတော့မှာအမှအဲ့ဒီ၅မျိုးလိပ်စာ၅မျိုးမှာတဲ့လိပ်စာတွေမှာဒီမှာဘယ်နှခန်းရှိတယ်ဆိုတော့ပြကော့ကာရိုဘာလာမှာဒီမှာလည်းရှိသေးတာပဲအများကြီးဟုတ်ပြီအဲ့ဒီကော့ကာရိုဘာလာမှာရှောက်တာဟာပါနော်โอเคဘယ်ရက်ကွက်ဖြစ်ကွက်ကိုရွေးလို့ရပါတယ်ပြန်ပြင်ပြီးရင်ပြီးရင်ဆဲဥတာပါနှိပ်လိုက်အဲ့ဒီမှာရေးပြရမှာဟာလေကိုယ့်ရဲ့စုခုနေမီပေါ့နော်စုခုနေမီပြီးရင်အတူနေမီပြီးရင်ဒီမှာစုခုနေမီအတူနေမီမိန်းမရပေါ့နော်အဲ့ဒီမှာထပ်ပြီးရေးလိုက်ပြီးသွားတဲ့ခါကျရင်ဒီကျယ်လေးတွေပြထားတာမဖြစ်မနေရေးပြရမှာအားတွေခြံလဲလို့မရဘူးကိုချူမှာနေမရေးဖြစ်လဲရတယ်နိုင်ငံသားကပါလဲစူအိုမီဒီမှာဒါတွေဟန်ကီလာတူနုစ်ကရေးကြည့်တယ်ဟန်ကီလာတူနုကိုရေးမယ်အဲ့ဒါလိုပေါ့နော်နမူနာတွေပဲဒါတွေကတကယ်တော့အဲ့ဒါမျိုးလေးပေါ့အဲ့ဒါမျိုးလေးတွေပြီးရင်ကီရီယာတူစပိုက်ကာကို register လောက်ထားတဲ့မျိုးပါဟိုရိုဘာနီရဲ့ဘယ်ချိန်ကနေစတာလဲတရက်တစ်လ2000နဲ့ခုနှစ်ကစတာဒါမိမရဲ့လိပ်ဟိုဘယ်ချိန်ကနေသူစပြီးတော့ဒီမျိုးမှာနေထိုင်သူဖြစ်နေစရင်တွင်လာတာဟုတ်ပြီပြီးရင်
အခုလောလောဆယ်နေနေတဲ့အိမ်ပေါ့နော်အခုလောလောဆယ်နေနေတဲ့အိမ်ကအဲ့ဒီမှာရေးဖြည့်ပေးရမယ်အဲ့ဒီမှာတယ်လီဖုန်းနံပါတ်ရေးလဲ post number တို့ကြတော့661 300လည်းဖြစ်လိမ့်မယ်ခုနေတဲ့အိမ်ပေါ့နော်တယ်လီဖုန်းနံပါတ်အဲ့ဒါလို့ဒီမှာကြတော့ဒီတယောက်ကလည်းနေတယ်ပေါ့နော်ကိုယ်နဲ့တူတူနေတယ်အဲ့ဒီမှာထည့်ပေးလိုက်ဟုတ်ပြီဒီမှာကြတော့ Rovaniemi ရေးလိုက်သူတို့အိမ်ခန်းရပြီးလာနေငှားချင်တယ်ဆိုရင်လာကြည့်လို့ရတယ်ဆိုတဲ့ဟာမျိုး test TVST တယ်လီဖုန်း message နဲ့ပို့လာမလားရတယ်ပို့လာ email နဲ့လည်းပို့လာ email လေးပါဒီမှာရေးပေးလိုက်ဟုတ်ပြီနော်အဲ့ဒီမှာရေးပေးလိုက်အဲ့ဒီလိုနမူနာကို James Bond အဲ့ဒါပြီးသွားရင်ဆဲဦးတာပါနှိမ့်လိုက်အဲ့ဒါမှဟန်ကီလာတူနုစရာမမှန်ဘူးတဲ့ဘယ်မှန်မလဲတရားတွေကနမူနာရိုက်ထည့်တာအဲ့ဒီလိုရိုက်ထည့်လိုက်တာအင်တာနက်ကရေးဖြည့်တဲ့ဟာโอเคဒါပြီးသွားတဲ့ခါကျရင်တော့စာရွက်နဲ့ရေးဖြည့်တဲ့ဟာကျတော့စာရွက်နဲ့ရေးဖြည့်တာကျတော့အဲ့ဒီမှာရှိတဲ့ဘိုးခရာအဲ့ဒီရှောက်တဲ့ဟာပေါ့နော်အဆုံတို့ရှောက်တဲ့ဥစ္စာကိုအဲ့ဒီမှာရှာပြီးတော့ရေးဖြည့်မယ်ဆိုရင်ဒီအိမ်ခန်းရုံးမှာလည်းတွားပြီးတော့ရှာလို့ရတယ်ဒီမှာလည်းကြည့်လို့ခုကအဲ့ဒီခုနရေးဖြည့်တဲ့ form ကိုဘယ်လိုတစ်ခါတည်းဝင်လို့ရတယ်ပေါ့နော်ဝင်လို့ရတဲ့ဟာဒီမှာ www.cas.fi ဆိုရရိုက်လိုက်ဒီ enter နှိပ်လိုက်အဲ့ဒီမှာသူပထမစာမျက်နှာကြီးပေါ်လာပြီပေါ်လာတဲ့ဟာမှာဒီမှာ Tauta တဲ့အဆုံတော်ဟာကင်နှိပ်လိုက်အဲ့ဒီမှာလည်းအတူတူပဲဒီမှာပြီးသွားရင်ဒီမှာ Rovaniemi မြို့ဆိုတာကိုရွေးလိုက်ရွေးပြီးသွားတဲ့ခါကျရင်ကိုနေချင်းတဲ့ရက်ကွက်ကိုရှာလိုက်ဘယ်အခန်းမျိုးကိုရှာတာလဲအိမ်ခန်းခါဘယ်လောက်လဲဥပမာပေါ့နော်ပြီးရင် Suorita အဲ့ဒါမှထွက်လာပြီအိမ်ခန်းနေအဲ့မှာသူပြထားတဲ့ဒီမှာအိမ်ခန်းနေအဲ့ဒီအိမ်ခန်းတွေကိုကိုရှောက်ချင်တဲ့ဟာကိုဒီမှာသွားပြီးတော့နှိပ်ပြီးသွားရင်ဆဲဦးတာပါလိုက်ဒီမှာရေးဖြည့်လိုက်ပြီးရင်ဆဲဦးတာပါလို့အဲ့ဒါအတူတူပဲဒါအင်တာနက်ကတည်းက3လတစ်ကြိမ်ပြန်ရှောက်ရတယ်ဆိုတော့3လပြည့်သွားရှောက်ထားတဲ့ဟာကသိသွားတယ်ပြန်ပြီးအသစ်ရှောက်ရတယ်အဲ့ဒါနောက်တစ်ခုကစာရွက်နဲ့ရေးဖြည့်တဲ့ဟာပေါ့နော်စာရွက်နဲ့ရေးဖြည့်တဲ့ဟာကြတော့ဒီလိုစာရွက်ကအိမ်ခန်းရုံးမှာအဲ့ဒီကုန်းတာဆုံတို့အိမ်ခန်းရုံးမှာဖြစ်ဖြစ်အိမ်ခန်းရုံးမှာဖြစ်ဖြစ်သွားပြီးတော့တောင်းလို့ရတယ်အဲ့ဒါဆိုရင်တို့ဒီလိုစာရွက်ဖြည့်လိုက်အဲ့ဒါမဟုတ်ရင်အိမ်မှာအင်တာနက်ရှိတယ် print ထုတ်ချင်တယ်ဆိုလည်းရတယ်အဲ့ဒီလိုစာရွက်ကဘယ်မှာရှာလို့ရလဲဆိုရင်ပထမဆုံးသွားမယ့်ဟာကတော့တူတူပါပဲနမူနာပြမယ်နော် www. အဲ့ဒီမှာအဲ့ဒီကိုတွားလိုက်တွားပြီးသွားတဲ့ခါကျရင် Hakia ဆိုတာဟာနှိပ်လိုက်နှိပ်ပြီးရင်အင်တာနက်ရဲ့သဘောတရားဒါမျိုးအကွက်လေးတွေရှိရင်အဲ့ဒီမှာကိုသိချင်တာပွားရှာဒီဟာလေးကရှာတဲ့ဟာအဲ့ဒီမှာအဆုံတော် Hakia မှုဆိုတာကိုရေးပြီးတော့ရှာလိုက်ဥပမာဒီမှာရေးပြရမှာဟာဒီစာကိုရေးပြရမှာအဆုံတော်Hakia မှုခုနရေးထားလို့အဲ့ဒါမှာပေါ်နေ Hakia မှုအဲ့ဒါရေးဖတ်ရှာလိုက်အဲ့မှာပေါ်လာလိမ့်မယ်ဒီအဆုံတော် Hakia ဒီမှာအဆုံတော် Hakia မှုဆိုတာရှိတယ်အောက်ဆုံးအဲ့ဒါနှိပ်လိုက်ဒီစာမျက်နှာရောက်သွားတာโอเคအဲ့ဒီဥစ္စာမှာဘယ်လိုရေးဖြည့်မလဲဆိုတဲ့ဟာကစာရွက်နဲ့ဒီဟိုဟာနဲ့ယူထုတ်လိုက်ယူထုတ်ပြီးရင်ဒီမှာရေးဖြည့်မယ်ဆိုတော့ဒီဟာမှာဟိုကနာမည်ရေးဖြည့်ရမှာနော်နာမည်ကဒီမှာရေးဖြည့်ရမယ်ဟိုမှာနာမည်ပေါ့နော်ကိုယ့်ရဲ့နာမည်ကိုဒီမှာရေးဖြည့်ဘယ်သူနေမရဒီမှာသွားရေးလိုက်
ပြီးရင်ယောက်ျားဖြစ်တယ်မိန်းမပေါ့မိန်းမဆိုလည်းမိန်းမယောက်ျားနဲ့မိန်းမဖြစ်တယ်ကြားတဲ့ဟာတော့ဖြစ်အောင်ယောက်ျားမိန်းမဟုတ်ပြီနော်ဒီဥစ္စာကအန်ကီလာတူမှုကြတော့အမှရေးဖြေလိုက်အောင်အဲ့ဒီမှာရေးလိုက်ကော်တီကွန်တာတော့ရိုဘာနီယမီပေါ့နော်ရိုဘာနီယမီဘယ်နေ့ကတွေစတာလဲတဲ့ဒီမှာနေတာတရက်တက်လာ2008ကတွေစတယ်ကိုတီကိုရောက်တဲ့ရက်ပေါ့နော်အဲ့ဒီဟာရေးလို့ရတယ် register သွားလုပ်တဲ့နေ့ပြောတာအခုလောလောဆယ်နေတဲ့အိမ်ကဘယ်အိမ်မှာလဲတဲ့အခုလောလောဆယ်ကတော့အိမ်မရှိလို့မရအောင်လမ်းဘေးမှာနေတာမဟုတ်ဘူးခုလောလောဆယ်ဘယ်မှာနေတယ်ဆိုတော့ရေးပြရမယ်အဲ့ဒီဟာကဆယ်မာတီးရထားဘူးတာနာလန်ပေါ့နော်အဆယ်မာတီးရဥပမာว่าဒါလန်ရှိလားမရှိလားတော့မသိဘူးအဲ့ဒါမှနေတယ်73ပေါ့နော်ဒီမှာရေးတာ73ပြီးရင်ဒီမှာ post numero ကြတော့အဲ့ဒီမှာ961333တွိုင်းမီပိုက်ကရိုသွားနေရင်တယ်လီဖုန်းနံပါတ်3430စာရှိတစ်ဖြည့်ရေးဖြည့်လိုက်မယ်အီးမေးလ်ဒါတွေကမရှိလဲရေးကြမလို့arbo amati အဲ့ဒီမှာကြတော့ကျောင်းတက်တယ်ဆိုလဲကျောင်းတက်တော့ဗောနော်တခုခုပေါ့အဲ့ဒီမှာရေးဖြည့်လိုက် amati ပေါ့နော်ကျောင်းသားဆိုလဲ office scalia တွိုင်းမီပိုက်ဘယ်မှာလဲကျောင်းဘယ်မှာတက်တယ်ပြောတာလာပီယာမာတီအိုပစ်တော့လက်မဲ့ဆိုဘာရေးဖြစ်စမလို့ဘယ်အဒီစတက်လဲအဲ့မှာကိုယ်ဟဲလင်းအစားရှိပြပေါ့အဲ့ဒါလေးတွေဒါတွေကမလိုတော့မလိုပါဘူးကျောင်းတက်နေတယ်ဆိုလဲကျောင်းတက်အလုပ်တက်ဆိုလုပ်ဆိုလဲလုပ်ပါတော့ပြီးရင်ဒီမှာ CV Salto အိမ်ထောင်ရေးအခြေအနေတဲ့လူပြိုဆိုရင်တော့ဒီမှာချစ်ဒါလူပြိုဒီဥစ္စာကအတူတူနေတာလက်ထက်တဲ့စာချုပ်တွေပါတယ်မလုပ်ရသေးနော်လက်ထက်တာပြီးဆိုတော့ဒီမှာဒါရိုးရိုးနှစ်ယောက်ဘယ်လိုပြောမလဲဒါတွေကတော့ကျွန်တော်တို့လူမျိုးတွေမှာမရှိတော့ဒါကတော့လင်များခွဲပြီးနေတယ်ဒါလုံးဝတရားဝင်ခွဲသွားတာဒါ lesky ဆိုတာယောက်ျားသိသွားတာလားမိန်းမသိသွားတာအဲ့မှာတခြားမရှိတော့ဘူးအဲ့ဒါမျိုးပြောတာ lesky okay နောက်တစ်ခုဆက်ပြီးတော့ရှေ့ဆက်သွားမယ်ဒီနေရာတိပြီးသွားပြီဆိုရင်နော်ပြီးသွားတဲ့ခါကျရင်ဒီမှာအတူတူလျှောက်တဲ့ဟာမှာဘယ်သူတွေနေသေးလဲအိမ်မှာနေတဲ့လူပေါ့နော်ဟိုမှာနောက်တစ်ယောက်နေတဲ့လူကသူ့ရဲ့နာမည်ရေးလိုက်မိန်းမသူ့ရဲ့နံပါတ်ပေါ့နော်သူ့ရဲ့နံပါတ်ဒီမှာရေးလိုက်သူလည်းရိုဘာနီယမီပဲရိုဘာနီယမီဘယ်နေ့ကတွေစလဲတဲ့သူဒီ register ဒီမှာစလုပ်တာနဲ့2010ဥပမာပေါ့နော်ပြီးသွားရင်ဒီမှာတော့ O Piscalia ပေါ့နော်နမူနာပါပြီးရင်ဒီမှာတွေကထည့်ကြမလို့အာဆူဟာကီယာကန်ဆာဟုတ်တယ်သူလည်းအတူတူနေတယ်လိပ်စာရေးပြလဲတူနေတဲ့လိပ်စာဘယ်မှာနေတာဟိုရိုဘာနီယမီဒီလမ်းပေါ့နော်တူတူပဲဆိုရင်လည်းတူတူပဲပေါ့နော်မတူဆိုလည်းမတူပေါ့စာမှာတူတယ်ဆိုတော့လက်ထပ်တာအာဗီယိုလီတိုပေါ့နော်အဲ့တော့ရေးဖြည့်ပြလဲဒါအိမ်ထောင်ပြုထားပြီးပြီဒါအိမ်ထောင်မပြုသေးဘူးအတူတူနေတာအစရှိပြပေါ့နော်အဲ့ဒါမျိုးရေးဖြည့်လိုက်ပြီးွားတဲ့ခါကျရင်တခြား
ဘဒူတွေနေအောင်မှလဲဆိုတော့ကလေးတွေရဲ့နာမည်ဒီမှာရေးပြရကလေးတွေနာမည်ဒီမှာရေးပြလိုက်ဒီမှာပေါ့နော်အဲ့ဒါမျိုးဒီမှာသူတို့ရဲ့နံပါတ်တွေရေးပြလိုက်အဲ့လာနံပါတ်တွေโอเคပြီးသွားပြီဆိုရင်ကလေး5 6ယောက်ရှိတယ်ဆိုလဲ5 6ယောက်အကုန်လုံးရေးပြလိုက်ပါမလောက်ဘူးဆိုရင်ဒီမှာထပ်ပြီးတော့စာရက်တွေနဲ့ထပ်ဖြည့်ပြီးရေးလို့ရတယ်ပြီးရင်ဒီအောက်မှာဆက်ကြည့်မယ်ဆိုရင်မာဗီရာနိုမိုင်းဆန်အမေရိကန်တို့ရတယ်ဟာအိမ်ဟမ်ရုံးကအလုပ်သမားတွေသူ့အတူရေးဖြည့်ရမှာဟုတ်သွားရေးဖြည့်ချင်မလို့နော်ဘယ်လိုအိမ်မျိုးကိုရှောက်တာလဲတဲ့ဒီမှာမေးတာဘယ်လိုဟာရတာပါဟိုနေတော့ဘယ်လိုအိမ်မျိုးကိုရှောက်တာလဲရှောက်တာရိုးရိုးအငှအိမ်ပဲရှောက်တယ်ဒီမှာကျတော့ owner ကြိုးကန်းနေအတွက်အဆင်ပြေနိုင်တဲ့အိမ်မျိုးပေါ့နော်လှဲနဲ့သွားနေရတဲ့လူတွေဒီမှာကျတော့ဖိုးကြီးဖွားကြီးတွေအတွက်တင့်တော်မှုမျိုးပေါ့အဲ့ဒါဒီအိမ်ဆိုရပါပြီရိုးရိုးပဲနော်နှခမ်းနဲ့ဟာမိဖို့နဲ့နှခမ်းပေါ့နော်ဒါမှမဟုတ်ရင်လည်းတဲ့သုံးခမ်းနဲ့မိဖို့ပါတဲ့ဟာဒါမှမဟုတ်ရင်လည်းဘာပဲဖြစ်ဖြစ်တရားရဘာပဲဖြစ်ဖြစ်ဘယ်လိုဟာပဲဖြစ်ဖြစ်ပါနော်ပြီးရင်ရကန်လို့တဲ့အိမ်ရဘယ်လိုပုံစံမျိုးလဲတဲ့ဒီမှာပါလဲဆိုတော့ကဲရော့စတာလို့လည်းရတယ်ရီဗီတာလို့ဆိုတော့တထက်တဲ့အတန်းအိမ်လေးတွေပေါ့နော်အဲ့ဒါမျိုးလည်းရတယ်ခုလုံးချစ်ပေးလိုက်တစ်ခုမှတစ်ခုရအောင်ဟုတ်တယ်မလားပြီးမှကိုယ့်ကိုရွေးယူလို့ရတယ်ဟိုတင်ထိုးအပ်လို့တော့မရအောင်အိမ်ခန့်ကိုကြိုက်မှနေရတာဟုတ်တယ်မလားအဲ့ဒီမှာအိမ်ခန့်ခဘလောက်လဲတဲ့အိမ်ခန့်ခကတော့ငါအများဆုံးပေါ့နော် maximum အများဆုံးပေါ့အများဆုံး900ဥပမာ900ယူရိုတစ်လမှာဟုတ်ပြီနော် KK ရေးတာတစ်လမှာ900ယူရိုပြီးရင်တခြားကိုမျော်လင့်တဲ့ဟာတွေလည်းရေးလို့ရတာအိမ်ထဲမှာဆောင်းနှန်းလိုတယ်တို့ဘာတို့အစားရှိရပေါ့တအားကြီးခန်းခန်းနားနားအိမ်ဆိုရင်ဟိုကရှိမှမရှိတာမပေးဘူးနေတော်လေးပဲရေးတာကောင်းပြီးရင်ဝင်ငွေနဲ့ပတ်သက်ပြီးတော့နေတာရှောက်ထားတဲ့လူရဲ့ဝင်ငွေဥမာဒီထောက်ပံ့ကြေးကကဲလာပြီးတော့900ရတယ်ပေါ့နော်ရှောက်ထားအတူတူနေတဲ့မိန်းမမှာကြတော့လေတူတူပါပဲတူလေ900ရတယ်တခြားလူတွေမှာရှိလားမရှိဘူး။နိုင်အောင်စုစုပေါင်း1400ဥပမာဟုတ်နော်တခြားနှုတ်ထားတာဘာနှုတ်ဆက်ဆိုတခြားဟာတွေပြန်နှုတ်လိုက်မယ်ဆိုရင်နဲ့နှုတ်ဖို့ဟာတွေကဘာတွေရှိမလဲနှုတ်တာဟာတွေနှုတ်လိုက်ပါပြီးသွားတဲ့အခါကျရင်ဒီမှာ oh my student ခဲပါအားလို့ဒါဝင်ကိုယ့်ရဲ့ပိုင်ဆိုင်မှုတွေပြောတာဟောအိမ်ကြီးတွေပိုင်နေငှားထားတယ်လို့များအဲ့ဒီမှာရေးပြအောင်ကိုကတော့မလိုအောင်ဒါတွေရေးဖြစ်ချင်လို့ဒီမှာကျတော့အဆုံးတော်တော်မှုဆိုတာဗာလဲဆိုရင်အိမ်မရှိဘူးတဲ့အဆုံးတော်မရှိဘူးအိမ်မရှိဘူးเนาะဘာဖြစ်လို့လဲဆိုတော့မှအိမ်မရှိတဲ့အကြောင်းရင်းကိုဒီမှာရှင်းပြရမယ်မရှိဘူးဆိုရင်လည်းနင်ပမာနေလဲပေါ့အဲဆိုရင်ဟိုတငယ်ချင်းသားမှနေတယ်ပေါ့နော်အဲဆိုလဲအဲ့ဒီမှာထပ်ပြီးတော့ရှင်းပြဖို့လိုတယ်အဲ့ဒီမှာဘယ်သူနားမှနေလဲ Ustava လူနာပါတော့အစားရှိပြီးအဲ့ဒါမျိုးရေးဖြည့်လိုက်ဒီဥစ္စာ Okay ဒီအောက်မှာကြတော့ဒီမှာကြတော့ဘာဖြစ်လို့အခုလက်ရှိနေတဲ့အိမ်ကဟိုပြောင်းထွက်ရမှာလဲပေါ့နော်အဲ့ဒါမအိမ်ခန်းပိုင်ရှင်ကနေပြီးတော့သူ့အိမ်ကရောင်းဖို့အတွက်အကြောင်းလို့ကိုယ်နေလို့မရတော့ဘူးဆိုရင်အဲ့ဒီမှာဘောခရာအန်တရာ8တီဆာနိုလို့ဒီမှာချစ်ပေးလိုက်အဲ့ဒါမျိုးအဲ့ဒီမှာချစ်ပေးလိုက်
နောက်တဲ့စာမျက်နှာတစ်ခုမှကြတော့အဲ့ဒီမှာအခုလောလောဆယ်နေတဲ့အိမ်ပေါ့နော်အခုလောလောဆယ်နေတဲ့အိမ်ရဲ့ပိုင်ရှင်ပေါ့နော်ဒီကွက်မှာကြတော့အခုလောလောဆယ်နေတဲ့အခန်းပိုင်ရှင်ရဲ့နာမည်ကိုရေးပေးရမှာဖြစ်တယ်ဒီမှာကြတော့ဒီကွက်မှာဒီနေရာမှာပြီးသွားတဲ့ခါကျရင်assume star လို့တူပြီးအခုလောလောဆယ်နေတဲ့အိမ်မှာပေါ့နော်လူကနေရောက်နေလေအခုလောလောဆယ်နေတဲ့အိမ်မှာလူကနေရောက်နေလေဒီဥစ္စာမှာ2ယောက်နေတယ်ဘယ်2ယောက်နေလဲဆိုတာအိမ်ခန်းဘယ်လောက်ကျယ်လဲအစရှိပဲဒီမှာအိမ်ခန်းအခုနေတဲ့အိမ်က2ခန်းပေါ့နော်အခုဒီမှာနေတာလဲလူက2ယောက်အိမ်ခန်းဘယ်လောက်ကျယ်လဲအိမ်ခန်း60ကျယ်တယ်နမူနာပေါ့နော်ကဲရော့စတာလို့ထပ်အိမ်ပဲပြီးရင်အဲ့ဒီမှာအခုလောလောဆယ်အိမ်နဲ့ပတ်သက်ပြီးတော့ဘာတွေပါလဲဒါတွေကိုရေးပြရမှာဖြစ်တယ်ဒီအောက်မှာကြာတော့ဒီမှာကြာတော့ဒါတွေကအားလုံးပါပြီးတော့အခုလောလောဆယ်နေတဲ့အိမ်မှာပေါ့နော်အခုလောလောဆယ်နေတဲ့အိမ်ကအနေတော်ပေါ့ကောင်းတယ်ဆိုလည်းကောင်းတယ်ဟုတ်တယ်မလားအနေတော်ဆိုလည်းအနေတော်အဲ့ဒီမှာတော့ချစ်ပြရမယ်ပြီးွားဒီဟာတွေပြီးွားတဲ့ခါကျရင်ဒီမှာပြောတဲ့ဥစ္စာကအဲ့ဒီမှာကြတော့ဘာလဲဆိုရင်အိမ်ခန်းဘာကြောင့်လိုအပ်နေလဲအဲ့ဒါလောလောဆယ်အမြန်လိုတဲ့လူတွေပြောပေါ့နော်အဲ့ဒါမှရှင်းပြမယ်တိကျစာရွက်တွေနဲ့လည်းထပ်ရှင်းပြလို့ရတယ်ပြီးွားရင်ဒီမှာရေးဖြစ်ရမှာကခုပြောင်းပြီးနေမဲ့လူမှာတဲ့ကို့မှာပဲဖြစ်မိမမှာပဲဖြစ်အိမ်ခန်းပိုင်တာမျိုးရှိလားတဲ့မရှိဘူးပေါ့နော်မရှိဘူးဆိုရင်တော့ဒီဟာမှာပဲချစ်ရမှာဒီဟာမှာပြီးွားရင်အောက်မှာဆက်ကြည့်မယ်ဒီဟာတွေကမလိုအပ်အရေးကြီးဆုံးကတော့ဒီဟာပဲဒီအောက်မှာအရေးကြီးတဲ့ဟာလက်မှတ်ထိုးပေးလို့ရတယ်ပြီးွားရင်အိမ်ခန်းရုံးမှာတော့ပေးလိုက်ရုံအဲ့မှာလက်မှတ်တော့မှာရိုဘာနီယမီပေါ့နော်ဟိုမှာဒီမှာရေးပေးလိုက်ပြီးွားတဲ့ခါကျရင်ဒီအောက်မှာဒီနေရာမှာကျတော့နေရာနဲ့မြို့ဆိုတော့ဒီရိုဘာနီယမီ12ရက်နေ့12လပိုင်း2012ပေါ့နော်လက်မှတ်ထိုးရမယ်ကိုယ့်ရဲ့လက်မှတ်မိမရဲ့လက်မှတ်ဟုတ်ပြီပြီးအောက်မှာနာမည်ရှင်းရှင်းရေးပေးမယ်ဒီမှာနာမည်ရှင်းရှင်းရေးပေးမယ်ပြီးရင်ပြီးပါပြီဒီလောက်အရေးကြီးတဲ့ဟာတော့ပထမဆုံးစာမျက်နှာထဲမှာရေးဖြစ်တဲ့လူရဲ့အချက်လက်နဲ့ပဲအိမ်ကိုပဲမျိုးစားကိုရှောက်တာလဲဆိုတာပဲဖြစ်တယ်โอเคဒီဥစ္စာတော့ဒီလောက်ပါ